myjob.com မှာလို့မျိုးဟုတ်လားအဲ့ထဲကိုဝင်ပြီးတော့နောက်ဆရာမတို့ MAB ဆိုလဲ MAB website ကိုရှာပြီးတော့အဲ့ဒီမှာဝင်လျှောက်မလားဟုတ်လားနောက်တစ်ခါ Facebook မှာဝင်လျှောက်မလားအဲ့လိုလျှောက်ဖို့ဆိုရင်လျှောက်တဲ့လူတွေဘက်ကလည်း digital ကိုတိနာလေထားဖို့လိုတယ်ကိုယ့်ရဲ့ application form တွေကိုဟုတ်လားတည်တည်ချာချာ digital format နဲ့ရေးသားပြီးတော့တင်ထားဖို့လိုတယ်ခက်ကနော်အကုန်ပြောင်းလဲနေတဲ့အခါမှာလူတိုင်းက behavior ကိုပြောင်းဖို့လိုလာတယ်အားလုံးကဘာဖြစ်လဲဆိုတော့ digital ကိုလုံးဝလုံးဝမယ်ဆိုတာဖြစ်လာတယ်တစ်ဖက်မှာကြတော့လူရဲ့ behavior အရာအဟောင်းကိုကြိုက် resistance to change ရှိတယ်အဲ့လိုဖြစ်တဲ့အခါမှာဆရာမတို့ HR ကတော့အဲ့ဒီ behavior ကိုပြောင်းလာအောင်ဘယ်လိုလုပ်ကြမလဲဆိုတာကိုပါပုံသွင်းဖို့လိုလာတယ်